ကဲဒီနေ့တော့ LED တွေခက်များထွန်းကြည့်အောင်အဲ့တော့ LED တွေများလာရင်လည်း LED တစ်လုံးထွန်းတာနဲ့အတူတူပါပဲဒါအရင်သင်ခန်းစာထဲမှာ LED တစ်လုံးထွန်းတာပါဒီမှာသူ rename လုပ်ပါမယ်အဲ့တော့ LED တွေထပ်တိုးပြီးတော့ထွန်းကြည့်အောင်ဘာလို့ rename မဖြစ်ပါလဲโอเคအခုဆရာတို့တခြား LED လေးတွေဆက်ထည့်ပါမယ် simulator နဲ့ကြောင်နေလို့အဲ့တော့ LED တွေအများကြီးထွန်းတော့မယ်ဆိုလို့ရှိရင်ဟောဒီ resistor လေးတွေကိုတော့ဘေးလိုက်ထားလို့တိတ်အဆင်မပြေတော့ဘူးသူတို့ဒီဘက်ချမ်းကိုပို့ထားလိုက်ရင်ပို့လွယ်လိမ့်မယ်လို့ထင်တယ်ဒီ LED design ကိုပြန်ပြီးတော့ဆွဲကြည့်အောင်အဲ့တော့ဘယ်ကနေအခြေခံထားပြီးစဉ်းစားမလဲဆိုတော့ဘယ် data တွေကဘယ်လိုလာမလဲဆိုတာနေစဉ်းစားအဲ့တော့ power နဲ့ ground ကဒီဘက်ကနေယူလို့ရတယ်အဓိကကတော့ဒီဘက်ကယူလဲကြတော့ရတယ်ဒါပေမဲ့ data တွေကဒီဘက်ကလာမယ်ဆိုတော့ data ပေးနေလာမဲ့အချမ်းကို LED ရဲ့အပေါင်းချမ်းကိုထားရမယ်ပြီးလို့ရှိရင်ဒီဘက်မှာကြာရင် LED ရဲ့ဒီ control mode တဲ့အပေါင်းနှုတ်တွေယူခြင်းဒီဘက်ကနေယူတာပို့အဆင်ပြေလိမ့်မယ်ကျိုးသွယ်တဲ့ပုံစံရဒါကြောင့်ဒီ case နဲ့စဉ်းစားမယ်ဆိုလို့ရှိရင်ဒီလိုအခြေအနေမျိုးမှာစဉ်းစားမယ်ဆိုလို့ရှိရင်ဒီ control ပင်တွေကလာတဲ့ကောင်တွေကိုဘာနဲ့ချိန်မလဲဆိုတော့ဟောဒီ resistor လေးတွေနဲ့ချိန်အဲ့တော့LED ရဲ့အပေါင်းဘက်ကို control ပင်လေးတွေရွှေ့ချိတ်လိုက်ဒီဘက်မှာ LED ရဲ့ ground ဘက်ကိုဝင်ရမယ့်ဘက်ကိုဒီဘက်က ground တွေကိုဆွဲထည့်လိုက်ပဲဆိုရင်အဆင်ပြေသွားလိမ့်မယ်ဒါကြောင့်မလို့ LED လေးတွေကိုတကယ်တမ်းမှာဒီဘက်ချမ်းကနေပြီးတော့တန်းစီပြီးတော့ထားလိုက်မယ်ဆိုရင်ပို့ပြီးတော့လွယ်ပြီးတော့ပို့ပြီးအဆင်ပြေတာကိုတွေ့ရလိမ့်မယ်အဲ့တော့ဒီ LED ကိုဒီလိုသွားတော့ပိုကောင်းမယ်ground တွေအကုန်လုံးကို ground နဲ့ထည့်လိုက်မယ်အပေါင်းတွေအကုန်လုံးကို220 ohm resistor လေးတစ်လုံးစီခံပေးလိုက်မယ်ဒါကတော့ဒီ circuit တွေစောက်ပါများလို့ရှိရင်ဘယ်လိုစောက်ရင်အဆင်ပြေမလဲဆိုတော့ကိုယ့်ကိုသဘောပေါက်လာလိမ့်မယ်အဓိကကတော့ circuit ကနေရာနည်းနည်းပဲယူပြီးတော့ကြည့်ရတာလည်းရှင်းအောင်လို့ circuit ကိုလည်းမြင်အောင်လို့နောက် Arduino ဘက်ကထွက်တဲ့ဒီပင်တွေဆက်ရတာလည်းအဆင်ပြေအောင်လို့ရည်ရွယ်တယ်အဲ့တော့220 ohm နှလုံး LED နှလုံးLED ကိုချမယ် ground ပင်နဲ့ချိတ်ပေးလိုက်မယ်ပြီးရင် LED ရဲ့အပေါင်းဘက်မှာ220 ohm resistor တစ်လုံးချိတ်လိုက်ဒီကောင်ကြီးကမချိတ်ဘူးဖြစ်နေတယ်အောက်ဆင်းဖို့လို့ဒီကောင်ကို220ပြောင်းရမယ်LED တွေများလာပြီမဲ့ထည့်တဲ့ပုံစံအတူတူပါပဲ program ရေးတဲ့ပုံစံကလည်းဘာမှတော့တိတ်ပြီးတော့မထူးသွားပါဘူးအပြင်မှာဆိုရင်တော့ LED ကိုအယောင်ဆုံးထည့်လို့ရတယ်ဒီမှာလည်းအယောင်ရွေးလို့ရတယ်အဲ့တော့အယောင်လေးတွေပြောင်းလိုက်မယ်ဒီကောင်းကိုတော့အနီးအဝါအပြဒီလိုမျိုးထားလိုက်မယ်အခုဆိုရင် LED အယောင်5မျိုးဒီမှာ breadboard ထဲမှာစိုက်လိုက်ပြီသူတို့တွေကို
ground နေနဲ့ချိတ်လိုက်ပြီးဒီ control လုပ်မဲ့ပင်နေနဲ့အပေါင်းဘက်ကိုချိတ်ဖို့ပဲကြံတော့အဲ့တော့ပင်တွေကိုအစဉ်တိုင်း control လုပ်ချင်တယ်ဆိုရင်တကယ်လို့သူ့ကို analog value နဲ့ control မလုပ်ဘူးဆိုလို့ရှိရင် analog right မပေးဘူးဆိုလို့ရှိရင်တခြားပင်တွေကိုသုံးလို့ရတယ်အဲ့တော့အခုဒီမှာအဖွင့်ပိတ်ပဲစိုက်မယ်ဆိုတော့ပင်နံပါတ်2ကနေပြီးတော့စချိတ်လိုက်မယ်သူ့အရောင်အတိုင်းချိတ်လိုက်တာကောင်းမယ် LED အရောင်အတိုင်းချိတ်လိုက်မယ်ဒါ LED အပြရောင်ဒါ LED အဖြူရောင်အဲ့တော့ pin number 2 to 6 LED 6လုံးနဲ့ချိန်လိုက်ပြီ program ရေးတဲ့အချိန်မှာလေဒီ pin number 2 to 6ကို LED အတွက်ကျင်ညာပေးရမယ်အဲ့တော့ pin number 2ကနေစပြီးတော့ကျင်ညာပေးရမယ် input တွေကကျင်ညာစရာမလိုဘူးဒါပေမဲ့ရှင်းလင်းအောင်လို့ဒီမှာထည့်ကျင်ညာမယ်ဆိုရင်တော့အဆင်ပြေမယ်တော့ဆိုတော့ input တွေမတင်သေးဘူးအားလုံးသာကျင်ညာရမယ် pin 5ကြောင်းအခုဆိုရင်ဆရာတို့ pin number 2 3 4 5 6ကိုကျင်ညာပြီးပါပြီသူတို့ကိုလိုချင်တဲ့ sequence အတိုင်းဖွင့်ပိတ်ဖြစ်အောင်ဆရာတို့ရေးမယ်အဲ့တော့အလွယ်ဆုံးရေးတဲ့နည်းကတော့ digital write ကိုသုံးပြီးတော့အဖွင့်ပိတ်ရေးတာပဲဘယ်ပင်နေဖွင့်မလဲကိုယ့်ရဲ့ဒီ sequence တစ်ခုထားပြီးတော့ရေးလို့ရတယ်ဒါဆိုရင်ဒီ pin number 2ကိုဖွင့်လိုက်တာအဲ့တော့တခြား pin တွေကိုလည်းကိုလိုချင်တဲ့ sequence တိုင်းအဖွင့်ပိတ်လုပ်လို့ရတယ်အော်ဒီနည်းကလောလောဆယ်စနစ်မကျဘူးဒါပေမဲ့အရိုးရှင်းဆုံးပုံစံမျိုးနဲ့ချင်းကပ်တာဆိုတော့အလွယ်ဆုံးဖြစ်အောင်ရေးထားတာဖြစ်တယ်အဲ့တော့2ကိုဖွင့်မယ်အဲ့တော့တလုံးချင်းသွားခြင်းနဲ့အဒါအားလုံးကိုပြိုင်လူဖွင့်နေဟာပြိုင်လူဖွင့်ပြီးမှတလုံးချင်းပြန်ပိတ်လို့ရတယ်တလုံးချင်းဖွင့်သွားလို့လည်းရအခုတလုံးချင်းဖွင့်တဲ့ပုံစံမျိုးနဲ့ရေးကြည့်အောင်ပထမဆုံး pin 2ကိုပဲဖွင့်မယ်ကျန်တဲ့ pin တွေအားလုံး4 5 6 3 4 5 6အကုန် off ထားလိုက်မယ်အော်6အထိပဲရှိမယ်2 4 5လုံးပြီးခဏဆောင်မယ်500လောက်ဆောင်ပင်5ချောင်းကိုပဲတလုံးချင်းဖွင့်သွားမယ်အဲ့တော့အရင်ဖွင့်ထားတဲ့အလုံးကိုပြန်ပိတ်ချင်လားရတယ်ပြန်ပိတ်ချင်ဒီကောင်ကိုပြန်ပိတ်လိုက်ဖွင့်ချင်တဲ့ကောင်ကို hide ပေးမယ်ဒီနည်းနဲ့ sequence တွေကိုတိဆောက်သွားမယ်
ပင်လေးဖွင့်ပြီးပါပြီပင်9ဖွင့်မယ်ပင်6ဖွင့်အဲ့ဆိုရင် LED လေးပြေးနေတဲ့ effect မျိုးကိုမြင်ရလိမ့်မယ်ကဲ simulation စမ်းကြည့်အောင်ဒါဆိုရင် LED လေးအစင်တိုင်းပြေးနေတာကိုမြင်ရလိမ့်မယ်အဲ့တော့ဒါအလွယ်ဆုံး LED အများကြီးကိုထွန်းနေနေပဲဒီမှာ pin 13 ထိရှိတယ် pin 2ကနေ pin 13 ထိကို LED တွေအများကြီးချိတ်ပြီးတော့စမ်းလို့ရတယ်တကယ်တမ်းကတော့ pin 0 pin 1ကနေစပြီးတော့သူက pin 13 ထိအသုံးပြုလို့ရတယ်ဒါပေမဲ့ဒီ program ရေးနေတဲ့အချိန်မှာတော့ pin 0နဲ့ pin 1က LED ကြိုးလေးတွေကိုခဏဖြုတ်ထားပေးရမှာပေါ့လေဒီနည်းနဲ့ LED အများကြီးကိုစမ်းလို့ရပါတယ်ဒီ code ထဲမှာထူးဆန်းတာမပါပါဘူးရိုးရိုးအဖွင့်ပိတ်လေးပဲပါတာဆိုတော့အခက်အခဲမရှိတော့ဘူးလို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်